ရေပင်းသင့်ပြည်သူတွေကိုဂုဏ်ကြီးထောက်ပံ့နိုင်မှုရန်ကုန်မှာနေပြည်တော်ကပရိုက်ဒ်သမားတွေအလွန်ကြီးကောက်ခံနေပါတယ်။ဥအောင်သူကသတင်းပေးပို့ထားပါတယ်ခင်ဗျာ။မနက်ငယ်နှံမြမှာဖြစ်ပေါ်နေတဲ့ရေဘေးတွေကြောင့်ရေဘေးသင်းပြည်သူတွေအနေနဲ့အကူအညီတွေလိုအပ်နေတဲ့အတွက်ရန်ကုန်မှာရှိနေတဲ့နယ်ပယ်အသီးသီးရပရဟိတသမားတွေဟာအခုရက်ပိုင်းအတွင်းမှာအလှူငွေကောက်ခံနေကြပါတယ်။လက်ရှိမှာဆိုရင်ရန်ကုန်မြို့ကလူစီကားရနေရာတွေမှာလှည့်လည်အလှူခံလာကြပါတယ်။ငယ်လေးပဲစုပြီးမှလှုပ်လာတာပါ။ဒါတော့ကျွန်တော်တို့ဒီကလှုပ်နေတာကတော့ဘက်ကအကြောင်းပေါ့နော်။ဘုံမြော်တည်ရင်ပညာရေးအကြောင်းတဲ့ကလေးတွေတွေ့တဲ့ဆာရက်ဆာတန်းကျောင်းလေးတွေပေါ့လွတ်တာလေးလက်လှုပ်ပေးတာပါ။အခုဒါကတော့ချိန်အားလျော်စွာဒါဝါဘေးရန်နေအတွက်ဖြစ်တဲ့ဆိုတော့ဒီမှာကျွန်တော်လိုက်ကောက်ပြီးတော့မှဒီပြည်သူဆရာတော်ဘုရားကြီးပြန်တစ်ဆင့်တို့တဲ့ဒီခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့ကိုရည်ရွယ်ပြီးတော့ကျွန်တော်တို့လူကံပြီးကောက်ပါလိမ့်မယ်။အဲဒီဒီကုမျိုးတိမြောက်ပိုင်းကဒီပြည်သူဆရာတော်ကြီးအကြောင်းမှာတွားပြီးတော့ဆုံးပါပါတယ်။ Victoria University College ရဲ့နောက်ဒီကွန်တက်တွေပါမှုရောကျောင်းသူကျောင်းသားတွေပါမှုရောပေါ့။အဲဒါအကြောင်းကိုပဲပြန်ပြီးတော့အနေမှာပြောပါဆက်တယ်။အဲပြီးတော့မှအကြောင်းကနေပြီးတော့ကလေးတို့ပါလို့တို့ဖြစ်ပြနေတဲ့အချိန်မျိုးကိုဟိုပါပြလို့ပါ။အဲမှာတွားနေပါအဂုလာ9ရက်နေ့ကလည်းရေပေးသိမ့်ပြည်သူတွေကိုကူညီနိုင်ဖို့အတွက်သတင်းမီဒီယာသမားတွေစုပေါင်းပြီးဒီနေ့မနက်9နာရီခွဲကစပြီးရန်ကုန်မြို့လေကစုလေအနီးတဝိုက်မှာအလှူငွေကောက်ခံမှုတွေပြုလုပ်ခဲ့ပါတယ်။ဒီအခုဆိုရင်ဟိုအရှိအပေါ်ပိုင်းမှာရှိတဲ့လူတွေကတော့ဒါတော်တော်များများဟိုရေပေးရပါတော့ရေပြန်ကြတာနဲ့ဟိုအလှူရှင်တွေကတော်တော်များတဲ့အတွက်တော့အဆင်ပြေနေပြီလို့ကြားရတယ်ပေါ့နော်။ဒီအောက်ပိုင်းအေယာဝတီပိုင်းတွေမှာဆိုလို့ရှိရင်အခုညောင်တို့တို့ဘာလို့ဆိုရင်ဒါအရေးကြီးတဲ့အဆင့်ကိုကျင်ညာထားတဲ့အတွက်ပေါ့နော်။အခုဆိုလည်းတကယ်ဒုက္ခရောက်နေကြရပေါ့။အဲ့ဒီစကမ်းတွေကိုသွားပြီးတော့ဒါအရေးတူတန်းသွားမယ်ပေါ့နော်အခုလူတဲ့ဟာတွေကတော့ဒါသတင်းမီဒီယာသမားဖြစ်တဲ့အမားတို့ကတော့အခုချိန်မှာလမ်းပေါ်တက်ပြီးတော့လူခံပေးသလိုပဲပေါ့နော်တခြားပြပုဂ္ဂလိကပြင်ပအလူရှင်တွေကလည်းသဒ္ဒါသလောက်လာပြီးတော့လူတန်းပေးကြပါတယ်အဲ့ဒါတွေအားလုံးစုပြီးတော့ဒါအမားတို့ကသွားပြီးတော့အလူပြူတာပါရန်ကုန်မှာအလူခံနေကြတဲ့နေပဲအတိတ်တရာပရဟိတသမားတွေဟာလက်ရှိရေဘေးတင့်နေရာတွေမှာတွားရောက်လူတန်းကြမှာဖြစ်ပြီးတော့ရေဘေးတင့်နေရာစုံကိုတွားရောက်ကြမှာလည်းဖြစ်ပါတယ်လက်ရှိရေဘေးတင့်ပြည်သူတွေအနေနဲ့အကူအညီတွေစရိုက်လိုအပ်နေပြီးနိုင်ငံတကာအကူအညီတွေလည်းဝင်လာပြီးဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ